Bhagavata Sanada Patada Arahada Samadamodena Badaradi Dodam Kata Kangarava Kedame Utudame Badidam Bhavatiyam Banditamole Beku Arava Badidam Sambhula Banditiku Ramakanta Vyamanata Adame Bhagavantam Arava Dhammiya Gataya Tani Tirendu Adamein bande vodu damein badidam. Piyamu nyenamu ye guzatu khanamu raida. Niyaranga ba diya longzongo gonsen guradayin binti nyenamu vira. Vona chaupa de kento miya swafya shendi. Riya tu miya doi shami jengo popya ya pito jang. Riya Priyatana Dohuya Lagao Jyao Gwen Upama Pien Jaya Pito Jyao Pada Radhi Dohuya Lagao Khoso Ado Soutan Deya Dedana Ramya Go Veya Dedanae Vepoko Go Jyao Pyuwe Veto Do Acho Pati Jyao Hojya Ramuge Badani Ngasin Avuti Pya Yangai Aya Adaya Shishi Do Mya Swa Do Yang Do Go Ajaung Juye Hoja Do Mu Abadi Tavin Yu Mya Swa Pya Tavuti Pya Tavuti Pya Sita Vun Chang Nai Keng Aung Mu Liyo Tatin Tung Sani Do Mu Do Akha Aya Do Aya Dapa Ma Yang Te Sa Yang Do Do Ti Ashin Ananda Gu Mya Swabhya Thang Mau Ma Nye Mau Diya Na Kun Ya Lupa Jang Dung Pang Liyo Tha Cha Bhati Thua Ka Shin Ananda Mati Thu Mya Ka Nga Shin Du Thu Dabji Ka Rama Ka Mi Shito Pung Na Yi Tingang Jang Thu Thua Yau Suwe Cha Bhako Mya Swabhya Yi Mya Mau Tho Ma Diyanākvamujālīngītimādīhu Mīnjādhāṁgūpādī Thokātāpinyūmyāsāpyādītāvotībhītū Zedvāṁjāṁdhāma Svāṅkāṁjvādhāṁgūpīlēm Nīmūnlvāyākā svāṅkāṁyāma Pēcvādhāṁgūlādīśītāṁ Pūpāyāṁjāṁgūpāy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 āṁgūp
ကိုယ်တော်မြတ်ကိုယေသုံးလုံးတော်မူပါသည်ကိုယ်တော်မြတ်ကိုယေသုံးလုံးတော်မူပြီးပေကိုယ်တော်ကိုချောက်သွေးစေတော်မူသောအခိုက်ဝယ်အရှင်အာနန္ဒာတောင်းပန်သဖြင့်ဓမ္မကအမည်ရှိသောပုံနာဤကျောင်းအယံတို့ကြွားရောက်တော်မူပါသည်သို့သောမြတ်စွာဘုရားကြွားရောက်တော်မူ၌သို့ငါရတော်ရန်တော်တို့သည်မြတ်စွာဘုရား၏ကျေးဇူးဂုဏ်ကိုအကြောင်းပြု၍ဘုရားဂုဏ်နှင့်စံသောတရားစကားဖြင့်စီဝေနေကြစေဖြစ်ပါသည်မြတ်စွာဘုရားသည်တရားစကားဖြင့်စီဝေနေကြသည်ကိုသိမြင်တော်မူသဖြင့်အစီဝေပြီးဆုံးသည့်တိုင်အောင်ငတ်လင့်တော်မူပြီလျှင် အစီဝေပြီးဆုံးတော်မူလာသောအခါသင်္ကန်းကြောင်းတွင်သို့ဝင်ရောက်တော်မူ၍ခင်္ဌာအသောနေရာ၌ထိုင်နေတော်မူပြီလျှင်ကာယနုဒ္ဓဘေကုဝေအေဒါရိကထာယသန္တိသိန္တာအခြေသားတို့သင်္ခြေသားတို့သည်ယခုအခါအဘယ်မြည်သောစကားဖြင့်စီဝေကြကုန်ပြီသနည်းဟုငွေမြတ်တော်မူပါသည် ဤသို့လင်သာဝတိပြည်ရ၌ငါးရာတိုင်းရှိရှိသောမြတ်စွာသောရန်တော်တို့မြတ်စွာဘုရား၏ကျေးဇူးဂုဏ်နှင့်စပ်သောတရားစကားအဖြင့်စီဝေသောအကြောင်းအထုပ်ပတ်ဝယ်အရိယပရိယေသနသုတ်တံဟူ၍၎င်းဘာသာရာတိသုတ်တံဟူ၍၎င်း
ဘောဝပညာသမုအတ္တောဤသုတ်တံဒေသနာတော်မြတ်ကိုသာပင်ညူမြတ်စွာဘုရားဟောကြားတော်မူအပ္ပါဒီအရှင်ဘုရားသာခောအဟုသောဒေသံသံဥလာနာဘိက္ခုနံတမိယကထာယသန္တိဒေနာနံကိရိတံဓမ္မကထံကထေတိ သာဓုကိုဘိက္ခဝေဧတံကိုဘိက္ခဝေဒုမ္မာကံပတိရူပံကုလဗုဒ္ဓနံတထာအာကာရသမာနာကာရိယံဘဗစီတနာယံဒုံမေဓမ္မိယကထာယသံနိတိရေယာထသံနိပတိတနာဝောဘိက္ခဝေဒွာယံကရဏီယံဓမ္မိဝါကထာအရိယောဝါဒုံနိဘာဝောဒွေမာဘိက္ခဝေအရိပရိယေတနာအရိယာသပရိယေတနာအနာရိယာသပရိယေတနာဧဝမာဒီနာဗန္တိဘဂဝါသံနိပတိဒါနံဒေသံဘိက္ခုနံအရိယာပရိယေတနင်္စအနာရိယာပရိယေတနင်္စဝိပစိတ်တဝါဒေတိတိသမကမိသောပုံနာဤသင်္ကန်းကြောင်း၌မြားစွာသောငါရအတိုင်းရရှိသောထိုယဟန်တော်တို့သည်မြားစွာဘုရားနှင့်သာသောတရားစကားကိုပြောဟောလျက်နေကြသည်ကိုကြားသိတော်မူရသောထိုခါကာလဝေဘုံတော်၆ပါးနှင့်ပြည့်စုံတော်မူသောမြားစွာဘုရားသခင်သည်အခြားတစ်ပါးသောတိရစ္ဆာန်ကထာဘာယာစကားကိုပြောကြားမူ၍တရားနှင့်သာသောတရားစကားကိုသာလျင်ယောသေးလေးစားစွာပြော၍နေသောထိုယဟန်တော်တို့အားအဘယ်ကဲ့သို့သောတရားစကားကိုဆက်လက်၍ဟောကြားတော်မူပါသည်ငါရှင်။အာဝိညာဉ်မြတ်စွာဘုရားသည်ထိုယဟန်တော်ငါရာတို့အားသာဓုဘိက္ခဝေဧတံခောဘိက္ခဝေဒုမ္မာကံပတိရူပံကုလဗုဒ္ဓနံအစာရှိသည်ဖြင့်จิตตายันโนติจิตตาโตติอัจฉาตะวะโตเมผูมาผีลากั่นลันဖြစ်သောมินสกาโคตุสกาอมัจจีสกาอสาชีโตตีริสานะกถาสกาโกลုံลုံเลียเลียไม่เปาะสู่เวเตยานิရှင်โตสกาโกเปาะสู่สีเวจะจินดีก้องหะบาบีสวาဤသို့တရားနှင့်ရှင်သောစကားကိုပြောဆိုခြင်းသည်ပင်လည်းတထာပပစီတာဖြစ်သောသင်္ချေသာတို့အားသင်လျောလျောပလှပါပေသည်ခြေသာယဟန်တို့ရှိဝေမိကြသည့်တထာပပစီတာဖြစ်သောသင်္ချေသာတို့ယူလုံးဖွယ်ကိစ္စမှာတရားနှင့်ရှင်သောစကားကိုပြောဆိုခြင်းဖြစ်စေတရားနှလုံးသုံးပါးစိတ်ဆိုင်နေခြင်းဖြစ်စေဤနှပါပင်လင်းသင်္ချေသာတို့ပြုလို့ရန်ကိစ္စဖြစ်ကြောင်းမိန်ကြားတော်မူပြီလည်းဒွေမာဘိက္ခဝေပရိယေတနာအရိယာသပရိယေတနာအနာရိယာသပရိယေတနာအစရှိသည်ဖြင့်ရှင်သာယဟန်တို့ဤလောကဝေရှာမိခြင်းတို့သည်မြတ်သောအရိယာပုဂ္ဂိုလ်တို့ဤရှာမိခြင်းမမြတ်သောပုထုဇဉ်ပုဂ္ဂိုလ်တို့ဤရှာမိခြင်းဟူ၍ရှာမိခြင်းနှမျိုးရှိကြသည်ထိုနှမျိုးနှစ်စာတို့တွင်မိမိကိုယ်တိုင်ကပฏิသန္ဓေနေခြင်းကိုခြင်းနာခြင်းသိခြင်းဇိုးရင်ခြင်းမြင်နွားခြင်းတန်ကိလေသာသဘောရှိပါလျက်ထိုအတူပင်ပฏิသန္ဓေနေခြင်းဟူခြင်းနာခြင်းသိခြင်းဇိုးရင်ခြင်းမြင်နွားခြင်းသဘောရှိတဲ့တရားကိုပင်ရှာမိ၍နေခြင်းကအနာရိယပရိယေတနာအရိယာမဟုတ်သူပုဂ္ဂိုလ်တို့၏ရှာမိခြင်းမျိုးပင်ဖြစ်ပေသည်ခြင်းသာယဟန်တို့မိမိကိုယ်တိုင်ကဇာတိဒုက္ခပฏิသန္ဓေနေခြင်းသရဒုက္ခဥခြင်းญาတိဒုက္ခဖြာနာခြင်းမရဏဒုက္ခသိပြောက်ရခြင်းသောကဒုက္ခဇူးရင်ရခြင်းဆင်းရဲသ
ตังกิเลตัญญวัญญินเตยาโลภิญญวัญญินเตยาตะโบရှိติภิเวโทสาติสราภาติมรณะโตกะตังกิเลตัญญาโลเวอเปอาดีนวะโกชุญญ์ปีแลโทสาติสราภาติมรณะโตกะตังกิเลตัญญาโลมาลุญญ์ยามุญญ์ละสวาโต โยคะเลดังกุญญามันติในบันจันทากูชามีจึงกะตาเลยพระอาศาชีโตอริยะอศีทะคินตุญญะตุยชามีจึงမျိုးဖြစ်จองอเจตวะอีอริยะปริเยตนะอนริยะปริเยตนะ2မျိုး2สาโกโทยานโนอศีญญางาหยาตุอาตามิญญูญะสวาพะยาโหจาโดมุเก ကထင်သာဟုသောဘဂဝါအတ္တနာပိအနာရိယပရိယေသနာပဟာယအရိယပရိယေသနာယပရိယေတိတဗာဝံပကာတိတိအဟံမိဘိကဝေဘုဗ္ဗေဝါသံဗောဓာနာပိသံဗုဒ္ဓောဩဒိသံသောတမနောဇာတိဓမ္မောတမနောဇာတိဓမ္မံယေဝပရိယေသာမိ ဇရာဓမ္မောပြာတိဓမ္မောမရဏဓမ္မောသောကဓမ္မောတံကိလေသာဓမ္မောတမနောတံကိလေသာဓမ္မံယေဝပရိယေသာမိဧဝမာတိနာဖန္တိဘဂဝါအတ္တနာပိအနရိယပရိယေသနံဘာဟာယအရိယပရိယေသနာယပရိယေတိတဘာဝံဘဂတိတိ ကုဏာ၆ပါးနှင့်ပြည်စုံတော်မူသောသာပင်ညုမြတ်စွာဘုရားသခင်သည်ပြဆိုခဲ့ပြီးသောအရိယပရိယေသနအနာရိယပရိယေသနနှမျိုးကိုခွဲခြား၍ဟောကြားတော်မူပြီလင်မိမိကိုယ်တော်တိုင်ပင်ဈေကာကလကအရိယမဟုတ်သောမမြတ်သောသူတို့၏ရှာမိခြင်းတည်းဟုသောအနာရိယပရိယေသနကိုဖယ်ရှားတော်မူခဲ့ပြီလင် အရိယသူမြတ်တို့၏ရှာမိခြင်းတည်းဟုသောအရိယပရိယေသနကိုရှာမိတော်မူခဲ့သောအကြောင်းအရာကိုအဘယ်ပုံပဲနည်းဖြင့်အကျေဖွင့်ပြ၍ဟောကြားတော်မူခဲ့ပါသနီးငါရှင်။ဘုံတော်၆ဘုံကျေးဇူးကုန်ပြီးဆုံးတော်မူသောသဗ္ဗညုမြတ်စွာဘုရားသည်အာမိဘိကဝေပုဗ္ဗေဝါသံဃောဓာနာပိသံဘုဒ္ဓောဗောဓိသံတော်ဝါသမဏောအစရှိသည်ဖြင့် ရှင်သာယနုငါဘုရားသည်လိသမ္မာသမ္ဗုဒ္ဓဆင်စစ်သဗ္ဗညုဘုရားဖြစ်တော်မမူပဲသဗ္ဗညုဘုရားဖြစ်တော်မမူမိရှေခါကာလဝယ်မိမိကိုယ်တိုင်ကဇာတိသဘောသရဏသဘောဖြာတိသဘောမရဏသဘောသောကသဘောတန်ကိလေသသဘောထင်ရှားရှိနေပါလျက်သောဇာတိသရဗျာတိမရဏသောကတန်ကိလေသသဘောရှိတော်တရားတို့ကိုပင်ရှားမိခဲ့ကြောင်း သို့သို့ရှာမိခဲ့သည်ဖြင့်ရှာမိသောကံသာဖျားသဏ္ဍာန်ဝေဤသို့အကြံဖြစ်ပေသည်ငါတမူဝါမိမိကိုယ်တိုင်ကပင်ပဋိသန္ဓေနေခြင်းဟူခြင်းသာခြင်းသိခြင်းဆိုရင်ညင်ွမ်းညင်သဘောရှိပါလျက်ထိုပဋိသန္ဓေနေခြင်းဟူခြင်းသာခြင်းသိခြင်းဆိုရင်ညင်ွမ်းညင်သဘောရှိသောတရားကိုအဖဲ့ကြောင့်ငါသို့သောအလောင်းအလျာသူမြတ်သည်ရှာမိပါအံ့နေ ယခုအခါငါသည်ပဋိသန္ဓေတည်နေခြင်းဟူခြင်းနာခြင်းသိခြင်းဇိုးရင်ခြင်းပူပန်ခြင်းသဘောရှိသောဇိုးရင်ခြင်းပူပန်ခြင်းသဘောရှိတော်လီထိုပဋိသန္ဓေနာသည်ပဋိသန္ဓေနေခြင်းဟူခြင်းနာခြင်းသိခြင်းဇိုးရင်ခြင်းပူပန်ခြင်းသဘောတို့၌အပြစ်အာဒီနဝကိုအလုံးစုံသိမြင်ကာထိုပဋိသန္ဓေနေခြင်းဟူခြင်းနာခြင်းသိခြင်း โซยิญญ์ปูปัญญ์โตอิกินยาဖြစ်တော့အတူမရှိမှုများလှတော့ယောဂလေးတန်းကုန်ရာမှန်သည့်နိဗ္ဗာန်ချမ်းသာမြတ်ကိုရှာမိအောင်ဟုအကြံဖြစ်ပါသည်သို့ရှာမိအောင်ဟုအကြံဖြစ်ပြီးတော့အခါအသက်တော်ရွယ်တော်နုနုနဲနဲ့29နှစ်အချိန်ငါပင်အင်းအားတီထောင်လူပေါင်းစုံခွာ၍ရဟန်းအဖြစ်သို့ရောက်ခဲ့ပါသည်သို့ရဟန်းဖြစ်သို့ရောက်ရှိသောအခါ တန်တိဝရပဒအမိရတဲ့အမတနိဗ္ဗာန်ချမ်းသာကိုရှာမိလိုသောငါဖရာသည်ရှိဟုစွာ
阿拉玛耶努耶皮多阿拉拉耶地产都多要远但地我大不大皮多内班的亚古夏米巴多里内班的庙欧米亚那一面阿根新娘也能拿咱单有亚大亚西南营江对面的片秘密古代里头阿拉拉耶地产为阿斯利亚瓦大国军和家门系对面的目的人阿根新娘也能拿咱单有那些东西转片包要的目的人以阿根新娘也能拿咱地个咱的亚古新娘为你因为样咱的亚古新娘为他们请给样都看看这一年你帮我面貌就养不起的个现在到的母阿根新娘也能拿朋友要用的连就起起的个阿根新娘也能拿朋友的力阿根新娘也能拿看他胡的力咱地的波子拿的波家地的王八的拿的波都看的波当给你打的波都呢有理也对理也是这一点个胡现在新年的目的人都阿根新娘也能拿咱来咱地子那边地方的那多个当给你打的波都和对面的片因说这两单位个压比脸图阿根新娘也能拿咱我龙王我总杀呗阿拉拉也对也唱嘛拍下比脸古德嘎也对也唱都多要远你把新娘拿新娘也能拿咱单昂古龙面包要开不图你把新娘拿新娘也能拿咱地里你我今天那天也能那碰但要用那就是讲咱的呀我们就这样没有讲不准备对面的目的变成你我今天那天也能那上来咱地的那家地方的那做个咱给你咱的博主有理也努力也心里也是的骗图你我今天那天也能那咱不理因为的目的骗龙话东厂的目标出马的古鲁威拉都无压度抓要约朝年代内都不能自己要见到阿片马德克的地亚些姑娘可送那边的位马伯的边学本领来马伯的边学本领来没事马伯的边的浪漫都要得片浪漫当不打皮亚皮都要洗着木匠出马伯的边来阿妈他母大皮亚皮都要洗着母叫母婆皮亚鱼阿边牛面抓皮亚的胡桃在面那里亚巴里也在那里亚的阿有阿爸沙地的那边的马人那的婆都呢马根的地亚都哭下米金我就没被送到母月阿里亚都以下米金皮都那帮但要昂下米婆母天抓风啪佛家的母阿爸的也先啪天王不他妈的当不打打阿无高不个瓦的阿萨巴拉尼叫拉肉卡母里尼得那的达玛得的那呀格达达内塔那的吉里的斯达的不里维德个乌拉巴里各天萨达玛迪达那亚萨里嘎河地各天萨巴塔玛达玛迪达那河地达达努科昂巴塔玛达玛迪迪昂科伊玛达玛基巴米瓦阿萨内达迪迪耶王科班迪巴嘎瓦多巴塔玛比达布达达阿萨巴拉尼乔达姆里达玛迪达那亚甘达达内达那达达玛迪达那亚巴里维德哥乌达巴迪阿扎班迪巴嘎瓦乌鲁维拉扬亚达比兰达维雷德瓦耶那巴拉那迪迪那巴达达耶瓦萨里甘巴嘎米达玛迪达那亚We may beg away under Babazi Dina Nadi Vidaba. Gadame, we, Yosa, Yangamidu, Kamadu Kanlika, New York. He no Gamo Bodo, the Nigo Nadi or Nada than Ido. Eva Madina Bandi, Bagawado, Bajama, Dama, Dizana, Ahoti. ဤ
ဘုရားသခင်အားတရားဟောရာမူကောင်းလေးစွာဟုအကြံဖြစ်တော်မူပြီးသောအခါသန္တာသန္တာဟာသန္တာသန္တာဟာလွန်မြောက်တော်မူပြီးသောသဗ္ဗညုညံစွာဖျားအာပြမမြင့်တောင်ပန်သဖြင့်တရားဟောဖို့ယံပတိညဝံခံပြုတော်မူပြီးသောသဗ္ဗညုညံစွာဖျားအာ၎င်းသာနုခောအံပထမဓမ္မတေတေယံကိုဤမံဓမ္မခေပမိဝါအာသာနေတတိငါသည်ယခုအခါပဲသူအားရှိဟုစွာတရားကိုဟောရာမူကောင်းလေးစွာဟုအကြံဖြစ်တော်မူပြီးသည်အခြားမဲ့၌လွန်ခဲ့သောညငါပင်ဥဒက
ငါဟောဒီသစ္စာလေးပါးတရားကိုကြားနာရမှုဥဒကရတိတိလင်းမြန်စွာသိပေရာဤဟုအကျံဖြစ်တော်မူပြီးနောက်ယခုအခါငါဗျာဒီအဘယ်သူအရှိဥစွာသစ္စာလေးပါးတရားကိုဟောရအာနိအဘယ်သူသည်ငါဗျာဟောမြည်သစ္စာလေးပါးတရားကိုသိသည်အနိဟုယံစီတော်မူလာသောအခါဘင်းစဝေကိမတိငါဟုတို့ ญาณสวาพยาญญวะเวเสชุทินฤลาบาติโทคายะคุกะเป็นสวากิมติงาอุโรติอเปยะไนณีจะกุนตะนีหุตะพันสินซาโดมุปันโนอะคามเดิบาสะคุญญังเป็งญิ่งภิญญสวากิมติงาอุโรบาธานะติปิอิติปะตะนะมีกะราวงโดไนณีจะจองหุติเมนโนมุบาติโทคาตะเป็นญุญญะสวาพยาติอุรุเวละโดเว သင်တော်သလောက်နေတော်မူပြီလင်ဝိပန္တိယဆရှိသောရှေးရှေးဖျားရှင်တို့သည်မဟာဘောဓိမန္တိုင်မှဘာနာနတိပြီဤသည့်ပဒနာတော်သို့ကြွရောက်၍ဓမ္မစကြာတရားဟုကိုဟောသောအခါကောင်းကင်ခရီးမှတကိုးအဘိညင်းဖြင့်ကြွရောက်မြဲဖြစ်တော်မူကြပါတော်လီတပည့်တော်တို့ဤကိုးစားရာသမ္မာသမ္ဗုဒ္ဓမြတ်စွာဘုရားမှာမူ မဟာဘောဓိနင်္ဂယာအကြဥပကမြည်ရှိသောတကထွန်းနှင့်တွေ့ဖို့ရန်အကြောင်းရှိတော်မူသည်ဖြင့်မဟာဘောဓိမှသည်ဘာရဏသီပြည်သို့တိုင်ရောက်အောင်ခြေလင်ကလေးဖြင့်သာကြွတော်မူခဲ့ပါသည်မဟာဘောဓိနင်္ဂယာအကြဥပကတပကထွန်းနှင့်တွေ့သောအခါဥပကတကထွန်းနှင့်တွေ့သောအခါဝိပဒနာနိခေါ်တိအာဟုသောဣန္ဒြိယနှင့်အစရှိသည်ဖြင့် ဥပကတကထွန်းကငါရှင်တင်ဤစကုသောတာဆရှိသောဣန္ဒြေတို့သည်ကကြည်လင်တောက်ပါလာကြ၏၎င်းမျက်နာစင်းသည်ကဝါဝန်းတင်လေလှပါပြီ။သင်သည်အဘယ်သူကိုယဉ်ညွတ်ရဟန်းပြုပါသနည်း။သင်ဆရာကအဘယ်သူပါနည်း။သင်သည်အဘယ်သူဤတရားစကားကိုနှစ်သက်ပါသနည်းဟုမေးမြန်သောအခါသဘာဝိဓုဟမသမိ အဘိသုဒ္ဓမေသူအနုပလိတ်တော်သဗ္ဗံသောတနကရေဝိမုတ်တော်တယံပညာယာကာမုဒိတယံစရှိသည်ဖြင့်ဤသူတဝုတယောက်ကိုမြတ်ငါဖျားဤဆရာအရာထားပွဲမရှိကြောင်းဆရာမကုတယမူညာဖြင့်သစ္စာညေးရဓမ္မကပင်ထိုးထွန်းသိမြင်တော်မူသောဖြင့်သာပင်ညူစင်စစ်သမ္မာသမ္ဗုဒ္ဓဆင်စစ်ဖြစ်တော်မူကြောင်းမင်ကြားတော်မူပြီလင် အစဉ်သဖြင့်ကြွရောက်တော်မူသောအခါဘာရဏသီပြည်ဤသည့်ပဒနာဘာရဏသီပြည်ဤသည့်ပဒနာမိဂရာဝုန်တော်သို့ရောက်ရှိတော်မူခဲ့ပါသည်ဤသည့်ပဒနာမိဂရာဝုန်တော်ဝယ်ပင်စွဲကိမတိသူရှိရသောမြတ်စွာဘုရားရှေးရှုကြွရောက်တော်မူသောအခါဉ္စဝကိမတိငါဟုတို့သည်အဝေးမှပင်ဘုရားရှင်ကြွလာသည်ကိုမြင်ရ၍ အယံလာဟုသောသမဏောဂေါတမောအာဂိသတိဘာဝုန်ဒီကောပဒနာဝိပန္တောအစရှိသည်ဖြင့်ငါရှင်သူဤယံကြီးကိုဓမ္မသည်မျက်စိလေးပါးများကိုယံရှာမိသည့်ဘာဝုန်ဒီကဓမ္မကြီးပေသည်ကမ္မထံပဒနာအလုံးမလျောကြသောပုဂ္ဂိုလ်ကြီးပေသည်ထိုယံကြီးကိုဓမ္မကိုရှီလီမခိုးကြစရံခရီးဟုမကြိုးကြစရံသဘိသင်္ကန်လမ်းမယူကြစရံ သို့သောအလိုရှိတော်မူထိုင်းနေရလို့မှနေရာကိုမူကားချကြသရန်ဟုကတိကဝပြုကြပါသည်။ဘုရားသခင်သည်အစဉ်သဖြင့်ဘင်းစဝကိမတိတို့အထံမှောက်သို့ကြွရောက်တော်မူသောအခါနီလေနီလေအလုံးသောဘင်းစဝကိမတိသူများတို့သည်မူလကတိကဝနိုင်မတိနိုင်ကြပဲတဘာကထ၍ဖျားဤသဘိသင်္ကန်းကိုယူပါသည်။ တဘာကခရီးဥချိုးပြုပါသည်တဘာကနေရာခင်ပါသည်တဘာကခြေစည်ရေတဘာကခြေစည်အင်းဖြင့်ခင်းကြပါသည်ဤနည်းဖြင့်သာပင်ညူမြတ်စွာဘုရားထံပါဝဲကာသာစီကပ်၍နေကြတော်လီအာဟုသောအာဟုသောငါရှင်ငါရှင်နှင့်ကိုရိတ်တူထားကားပြောကြခြင်းကိုတမကိုတမဟု၍စကားပြောသောကံမြည်ရင်းကိုထုတ်ဖော်၍ရိုင်းပြရိုင်းပြစွာပြောကြခြင်းဖြင့်ပြောကြကြပါသည် ဩကံသဗ္ဗညုမြတ်စွာဘုရားကမဟာဘိခဝေတဋ္ဌာဂတံနာမိနာသအာဟုသောဝါရီနာသသမုဒ္ဒါစရထအစရှိသည်ဖြင့်ရှင်းသာတို့ရှင်ဖျားတို့အတူလာခြင်းကောင်းတော်မူသော
Abin yu miya swabhe ya gu gautama hu Ami yin go chok po yue lakang Gu yik da du chan shi ka ahu do nga shen hu yue lakang Ma piyo cha cha gong shen Arahan vikha vien ta ta ka do tamma tam pok do Chien ta du Den du siya nga piya di piya ma na lu Thong pong du do ipu do chu go kan tai do Arahan gong shen li pi zong yang မဖောက်မပြန်သစ္စာကြီးရာဓမ္မကပင်ကိုထိုးထွန်းသိမြင်တော်မူသောဖြင့်တမ္မာတံဗုဒ္ဓဂုံနှင့်လီးပြည့်စုံကြောင်းသို့ဖြစ်သောကြောင့်သင်္ချေသားတို့သည်နာကိုချထားကြပါကုန်ငါဖျားသည်သစ္စာလေးပါးတရားကိုဟောကြားကြပါငါဖျားဟောကြားသည့်အတိုင်းသင်္ချေသားတို့ကျင့်ကြံပါမူသင်္ချေသားတို့အလိုရှိသည့်အရဟတဖို့တန်ရောက်အောင်မျက်မှောက်ဘဝမှာပင်ကျေးဇူးရှိနိုင်ကြောင်းမင်ကြတော်မူသောအခါ ဒါယာမိခေါ်တော်ဟူသောဂေါတမအိရိယာယအစရှိသည့်ဖြင့်ဝန္ဓုကရိယာစရိယာ၆နေကြအောင်ဥဒ္ဒဝေလာတော်အဝဲကျင့်သုံးတုံကမှဘဂတိလူတို့ဤကုသိုလ်ကမ္မပဒတရားဆယ်ပါးတဲ့လွန်မြတ်သောဇံမေဖို့သဗ္ဗညုတညံကိုမရောက်မရမရှိပါပဲလျက်နှင့်ယခုအခါပစ္စည်း၄ပါးလိုက်စားသည့်ဘာဝင်လိကသမားကြီးဖြစ်မှ အဘယ်မှာလင်ဥဒ္ဒရီမနုဿာဓမ္မမိယသည်ဇံမေဖို့သဗ္ဗညုတညံကိုရရှိနိုင်အနေဟုပြောကြသောအခါခြင်းသားတို့ငါဗျာဒီပစ္စည်း၄ပါးစုဆောင်သည့်ဘာဝင်ဒီကဓမ္မမဟုတ်ကြောင်းပဒါနအလုံးမလျောကြသူမဟုတ်ပါငါဗျာဒီရဟန်ကုန်သမ္မာသမ္ဗုဒ္ဓကုန်နှင့်ပြည့်စုံပါသည်ပြီခြင်းသားတို့နာကိုချထားကြပါငါဗျာဒီသစ္စာ၄ပါးဓမ္မကထာဖြင့်သင်္ချေသားကိုအဆုံးမဩဝါဒပေးပါမည် ငါဖျားဆုံးမသည့်အတိုင်းလိုက်နာကျင့်ကြလင်သင်္ချေသားတို့အလိုရှိတဲ့အရဟံတမေအရဟံတဖူပေါ့မျက်မှောက်ဘဝမှာပင်ကျေးဇူးရှိနိုင်ကြောင်းဒုတိယတဖန်မင်းကြားပြန်တော်လိရှင်ဤအတူပြောမြဲပြောပြန်သဖြင့်တတိယဂျိန်ဝဲပိသနာထမေနောတုံမေဘိကဝေဤတော်ပုဝေဝါရူပံပပဝိတမေတံဟုခြင်းသားတို့ ရှိအခါကာလဥဒ္ဒဝေလာတော့ဝေသင်တို့နှင့်ငါအတူနေစဉ်ကာလကသင်တို့အားအထင်ကြီးမအောင်ငါဖျားသည်နိမိတ်မထင်ပါပဲလျက်အယောင်အဝါမရှိပါပဲလျက်ငါမှနိမိတ်ထင်သည်အယောင်ဝါထင်သည်သို့စသည်ဖြင့်သင်တို့အားအထင်ကြီးမအောင်ဤသို့ငါဖျားသည်ဝါကြွားပါလွားပြီးပြောကြဘူးသည်ကိုသင်တို့ကြားဘူးပါသလားဟုမင်ကြားတော်မူပါသည်မကြားဘူးပါကြောင်းပြန်ပြောင်းလျှောက်ထားသည်တွင် အရဟံဘိက္ခဝေတထာတောသမ္မာသမ္ဗုဒ္ဓါဂုံနှင့်ပြည့်စုံတော်မူသောသဗ္ဗညုစင်စစ်ဖြစ်ပါပေသည်။ခြားထားသောနာရှိသည့်ဖြစ်၍တရားကိုနာကြပါကုန်။ငါဖျားဆုံးမသည့်အတိုင်းသင်္ချေသားတို့လိုက်နာခြင်းကြောင့်ပါမူသင်္ချေသားတို့လိုရှိသည့်အရဟတဖို့တိုင်ပေါ့မျက်မှောက်ပြုနိုင်ကြောင်းမင်ကြားတော်မူသည်တွင်အာလုံသောပြည့်စွာကြီးမတိတို့သည် ချာချာအသောနာရှိ၍ယိုသေးစွာကျိုးနွန်ယိုသေးကျိုးနွန်စွာတရားကိုနာယူဖို့ရန်ရှင်းကြပါသည်အရဟတဖို့သို့ရောက်ဖို့ရန်မိမိတို့၏စိတ်ကိုစောင့်တည်ကြပါသည်ဒုက္ခသဗ္ဗညုမြတ်စွာဘုရားသည်ရွေမေဘိက္ခဝေအန္တာပပစီတေနနာဒေဝိတဗ္ဗအစဖြာသောဓမ္မစက္ကဒေသနာသုတ်တံတရားတော်မြတ်ကိုဟောကြားတော်မူအပ်ပါသည် ဤသို့လင်သဗ္ဗညုမြတ်စွာဘုရားသည်ဘုရားအဖြစ်တော်မူပြီးစအထမအတ္တဟဝေတရားဟောတော်မူဖို့ရန်ဤသို့လျောက်စွာပြည်သည့်အတိုင်းအကြံဖြစ်တော်မူပါပေသည်ဤသို့လျောက်စွာပြည်သောခရီးအစဉ်ဖြင့်တရားဟောဖို့ရန်ဒေသစာရီကြွချီတော်မူခဲ့ပါသည်ဤသို့လျောက်စွာသောစကားစဉ်အတိုင်းသဗ္ဗညုမြတ်စွာဘုရားသည် ခြေဥစွာဓမ္မစက္ကဒေသနာတရားကိုဟောကြားတော်မူခဲ့ပါသည်အရှင်ဘုရား။တထင်းစာဥသောဘဂဝါဘာသရာတိဥပမာယတံဒေသနံပရိနိဋ္ဌာပေတိ။ဗေဇိမိဘိကဝေကာမဂုဏကတမေပင်္စသကုဝေညာရူပဧဌာကန္တမနာပါပိယရူပံ။ ကာမုပသံဟိတာသောတာဝိညေယသတ္တကာနာဝိညေယကာနာသင်္ဝဝိညေယရာသာကာယဝိညေယဖုတ္တဗာအိဋ္ဌကန္တမနာပါပိယရူပကာမုပသံဟိတာရသနိယယိမေခောဘိကဝေပင်္စကာမဂုဏယေဟိကေစီဘိကဝေသမနာဝါပြမနာဝါယိမေပင်္စကာမဂုဏေ
ကတိတမုစီတံရောပန္နာအနာဒီနောဟာတသဝိနောအနိတရဏပညာပရိဘုံဇန္တိဧဝမတုဝေဒိတဗာအနိယမဘာနာပြဒနာမဘာနာယထာကာမကရဏိယပါပိမတောဧဝမတိနာပန္တိဘဂဝါပါတပါသရာတိဥပမာယဓမ္မဒေသနံပရိနေတာပေတိ ဘုန်းတော်၆ပါးနှင့်ပြည့်စုံတော်မူသောသာဗေညုမြတ်စွာဘုရားသခင်သည်ထောပါဒရာတိတုတ်ဒေသနာတော်ကိုအဘယ်သို့လင်းညွတ်ကွင်းအစုဥပမာဖြင့်ပြတော်မူ၍အပြည့်အစုံသတ်လျက်ဟောကြားတော်မူခဲ့ပါသည်ငါရှင်ဘုန်းတော်၆ပုံပြည့်စုံကုန်လို့နှင့်ပြည့်စုံတော်မူသောသာဗေညုမြတ်စွာဘုရားသည် ပင်စီမေဘိကဝေကာမကုဏာအစရှိသည်ဖြင့်ခြင်းသာယဟန်တို့သာသနာပြင်ပလူလောကမှာသာလင်သာသနာတော်မဟုတ်လူလောကမှာသာလင်အာယုံ၅ပါးကာမဂုဏ်တရားရှိသည်မဟုတ်ပါဤသာသနာတော်မှာလီစွမ်းသင်္ကန်းကြောင့်စေပစ္စည်း၄ပါးတို့ဝယ်ယူပသတ္တကန္နာရတ္တဖုဒ္ဓဗတိဟုသောအာယုံ၅ပါးယဟန်တို့၏ကာမတရားတို့သည်ဤထင်ရှားရှိကြပါပေသည် ချင်းသာယံတို့အကျင်ယဟံပုံနာတို့သည်သွမ်းသင်္ကန်းကြောင့်စေပစ္စည်းလေးပါတိဟုသောယဟံတော်တို့၏အာယုံ၅ပါးကာမတရားတို့ကိုတဏှာလောဘတဏှာလောဘသက်ဝင်၍ဉာဏ်ပညာနိဒ္ဒရဏဉာဏ်ပညာပိစောခဏဉာဏ်ပညာမရှင်ဘဲသုံးစွဲကြပါမူထိုပုဂ္ဂိုလ်တို့ကိုအကျိုးမဲ့ပျက်စီးခြင်းသို့ရောက်ကြကုန်မည် မမေ၏အလိုရှိရာဆွဲရငင်ရာပြုနိုင်တဲ့ဘဝသို့ရောက်ကြကုန်မည်ဟုပြောဆိုရပါမည်လောကဥပမာအဖြင့်သာသမင်သည်နောင်ကျိုးဖြင့်ဖွဲ့မိ၍ထိုနောင်ကျိုးကိုမိ၍အိတော်သာသမင်ရှိလျာ၏ထိုသာသမင်ကိုဘေးကမြင်သောပုဂ္ဂိုလ်ကပျက်စီးခြင်းသို့ရောက်လေပြီးအကျိုးမဲ့ပျက်စီးခြင်းသို့ရောက်လေပြီးသာသာမုံဆိုး၏အလိုရှိရာပြုခံရသောမည်ဟု ယောသုတိမအဘိဓကဲ့သို့ထို့အတူအာယုံ၅ပါးသွမ်းသင်္ကန်းကြောင့်စေပစ္စည်း၄ပါးတည်းဟုသောယဟန်တို့၏အာယုံကာမဂုဏ်၌တဏှာလောဘငံငံတက်၍နိဒ္ဒရဏပညာပိစဝကနာပညာမရှင်ပါဘဲသုံးစွဲသောယဟန်ဘုံနာတို့ကိုပျက်စီးခြင်းသို့ရောက်ကြကုန်မည်အကျိုးမဲ့ပျက်စီးခြင်းသို့ရောက်ကြကုန်မည်မန္တမိယလိုရှိတိုင်းပြုကွန်ပိုင်လေကုန်မည်ဟု ပြောဆိုကြရမည်ခြေသားယံတို့အကျင်ယံတို့သည်မူကားအကျင်ယံဘုံနာတို့သည်မူကားထိုးစွမ်းသင်္ကန်းကြောင့်စေပစ္စည်းလေးပါးတို့ကိုပိစဝကနာညံစင်ခြင်း၍တဏှာနှင့်မရှင်မဲ့သုံးစွဲကြပါကုန်၏ထိုးယံဘုံနာတို့ကအကျိုးမဲ့ပျက်စီးခြင်းသို့မရောက်ကုန်ဟုပြောဆိုရပါမည်မမေ၏ကြောကွန်းမှလွတ်ကြသည်ဟုပြောဆိုရပါမည်ခြေသားယံတို့တော်ရဝဲ သာသမင်တို့သည်မုတ်ဆိုး၏မရောက်ရတော်ရဝဲအလိုရှိသလိုလွတ်လွတ်လပ်လပ်သွားခြင်းရက်ခြင်းအိတ်ခြင်းနေခြင်းကိုပြုပြီးတကယ်သို့ထုတ်အတူငါးဖျားဤဤသာသနာတော်ဝယ်ပထမဇန်တန်ရောက်ပေါင်းရောက်တော်ရန်ဒုတိယတတိယစတုတ္ထဇန်မှသည်အာသဝက်ခရာတိုင်မြောက်ပေါက်ရောက်တော်ရန်တို့သည်မန္တတိဟုသောသာသမုတ်ဆိုး၏မမြင်နိုင်ရာကျွတ်လွတ်ရာ ဝေယယနိုင်ပင်ရောက်တည်၍နေကြသောသို့သောဘောရှိသောဇံယမေယဖူယငါဖျားဤတပြိသာသာဝကဂိုမူကမန္တမင်းသည်မြည်သည်နီးနှင်းမြမမြင်နိုင်ကြောင်းမိန်ကြတော်မူ၍အာဘိညုမြတ်စွာဖျားသည်ဘုပါတရာတိသုတ်တံဒေသနာတော်မြတ်ကိုကပ္ပနီဘုံ ကဗ္ဗနီကုံဖုံးဥတော်မူခဲ့ပါသည်အရှင်ဘုရားသုနာတုမေဗန္တေတံကိုအံဗန္တေအာယတမန္တဝိစိတ္တသာရဘိဝန္တံတိပိရကတရာဓမ္မဗန္နာဂါရိကံမေဇိမနိကာယေပါတရာတိသုတ်တေပုစိတဗာနိနေဂါရိဒါနာနိဘုစေဘုဒ္ဓဘုဒ္ဓသောအာယတမဝိစိတ္တသာရဘိဝန္တော ဝိပေသာဝိပေသာဝိသေသိတိဣတိရံဗန္တေနေမလံသူပရိသုဒံသာတိဝဘဂဝါတောဝဆန္နာအရဟတောသမ္မာသမ္ဗုဒ္ဓါသာ
Tadama yata buri mahagatavariya mahatiravara porana dingi tikaram. Pura tadana da siratitiya bhusana hitaya bhusana dusaya. Tama vinayantanga idu seva nutanga idu sa iva miva miya bidani. Sada dingi di madama tabadriya bana. Ima mezima nikaya dinkadam pura bhavastana yata nukparatana dobataya. Egado desai dawa bangayama. Bangarashimia do pia, yari do yuzalio dava zago, nasinamuja ziluadi. Yari do di bigadra. Tama banagariga, boise ya, simusida, the rabi one dago, mizima, nike, bali do nai. Awen bachi do, bada radi, do da nai, mizimede do chele bomyaza dogo, minyang evadi. တို့ရှင်ဝိသေတသာရာပြုံသာသည်လီမေတိုင်းမေတိုင်းမေရှင်လေးမေရှင်လေးဖြစ်ကြခဲ့ပါသည်တို့ဖြစ်ပါ၍ဤမေဇိမနိကေဆိုင်ရာပါသာရာသည်တုတ်သည်အငြိအကျေးကင်းလေးကောင်းစွာတာချင်းစင်ကြယ်နေပါသည်ပူဇော်တို့ခန္ဓာမူလိုက်သောညရာ၅ပါးလုံးစွာတရားတို့ပိုင်းခြားတည်နေသိမြင်တော်မူသောထောသားပြညမြတ်စွာဘုရားဤဟောကြားတော်မူခဲ့ယင်း သာကာလကအရှင်မဂါဒဝါအစရှိသောအရှိသောသင်္ဃာနာတွင်မှာတင်ပြတော်သည်မြတ်စွာဘုရားသာသနာတော်ရှိတည်ရန်၍လူနာဇမသရာပေါင်းတို့၏ကျိုးစီးပွားဖြစ်ထွန်းစေရန်လို့ငါမြတ်စွာဘုရားဟောကြားတော်မူသောတရားတော်ဝိနည်းတော်များကိုပထမဆ၍လည်းသင်္ဃာနာတင်ခဲ့ကြပါကုန်၏ဒုတိယတတိယသုတ္တပစ္စမအခြင်းတရားလည်းထထအခြင်းချင်းဆက်လက်၍သင်္ဃာနာတင်ခဲ့ကြပါကုန်၏ တို့ဤသုသာပင်ယခုကာကာလ၌လီဤသာတသင်္ဃာနာမဟာဓမ္မသဘင်းကြီးနှင့်ပါဝင်လေရှိကြသောအားလုံးသောမဟာတေနုတေဖြစ်ကြသောအရှင်မြတ်တို့သည်လီဤမေဇိမနိကေအဝင်အပဖရာစကားတော်စုကိုအစဉ်ရောက်ရာရမှစ၍တပေါင်းဤအငြင်းကြီးသောကဝမ်းမြောက်ဝမ်းသာနှင့်သင်္ဃာနာတင်ကြပါသို့သက်တော်ရှိအရှင်ဖရာတို့